ငါကောင်းစီဝင်ကပြပြလိုက်စမ်းကွာဆိုပြီးတော့ကကဝင်းကျင်လို့ပြောနေရကြနိုင်ငံကြီးအားလုံးနဲ့ဆိုင်တယ်နှစ်ဖက်ဖြစ်နေရပါတော့ဒါလူငယ်စင်းသားတဲ့နိုင်ငံကြီးငါတို့နဲ့မဆိုင်ဘူးငါတို့ပိုးကလေးမှာငါတို့နေနေရအောင်မြင်နိုင်တဲ့ကြော်ကြားတာကိုမကွေးကြအောင်နိုင်ငံကြီးဆိုတာအမှုပညာမှာပါပဲနဲ့တိဆောက်လို့မရဘူးလို့ပြောကြည့်နိုင်ငံကြီးမှာအမှုပညာရှိတယ်နိုင်ငံကြီးအမှုပညာပါတော့ဒီအန္
ကျွန်တော်တို့အနာဂတ်ကတော့လှဖို့အသိမရှိဘူးလို့အနေစင်းဆိုတာအလွယ်ကူအကြောင်းသဘောရအလွယ်ကူပြောနေကြတာအဲ့ဒီခေတ်ကပါတီနဲ့ကောင်စီဆိုတဲ့ institution ကိုလူတွေကအမတန်ကြောက်နေရတာသူတို့ရဲ့ဓာတ်ကထက်နေတဲ့အချိန်မှာ